ဆက်လက်ပြီးတော့ပရိသတ်မြောင်နောက်ထပ်သတင်းအကြောင်းအရာအနေနဲ့ကတော့ဥရောပပွဲစဉ်၃ပွဲကိုဆိုလို့ရှိရင်တော့ပရိသတ်မပါဘဲနဲ့ကစားရမယ့်တိုင်းမိုကစ်ဆိုတဲ့အတွက်ကြောင့်ဥရောပဘောလုံးအဖွဲ့ချုပ်ဖြစ်တဲ့ UEFA ကတော့ဥရောပဘောလုံးပွဲစဉ်၃ပွဲကိုပရိသတ်မပါဘဲနဲ့ရှင်းပြရေးစာသွားရမှာလေးဖြစ်ပါတယ်။ပရိသတ်မပါဘဲကစားရမယ့်ဒါပွဲစဉ်၃ပွဲမှာဆိုလို့ရှိရင်တော့နောက်